အားလုံးပဲမင်္ဂလာပါ။မီနီအထက်ထိုင်းမန့်ချန်နယ်မှာပြန်လည်ကြိုဆိုပါရစေ။ကျွန်တော်ကတော့အောင်ဖြိုးညိန်ပါ။ဘတ်တုံလာအိုနိုင်ငံကကွန်ကရစ်တွေအားဆိုရင်ကလေးပုံစံရှိရမကောင်းဆိုးအားလေးတွေဖြစ်ပြီးခြေရောက်တွေအားဆိုရင်လိန်နေတာပါ။လိန်နေတဲ့ခြေရောက်တစ်ချောင်းထဲနဲ့ခုံသောခုံသာသွားလေးရှိကြတယ်။သွားရင်လည်းကွန်ကရစ်လို့ဩသွားကြတယ်။အဲမကောင်းဆိုးအားလေးတွေဟာတောထဲမှာနေလေးရှိပြီးလူတွေတောထဲမှာစကန်ချလာလေတဲ့အခါမှာညာဘက်တွေဆိုတိတ်တိတ်လေးရောက်လာတပ်ပြီးလူတွေရဲ့ခြေချောင်းလေးတွေကိုကိုက်ပြီးပြေးဆုပ်ကြတာပါပရိသတ်တို့ထဲကလာအိုနိုင်ငံခီးသွားဖြစ်လို့တောထဲမှာအိပ်ရမယ်ဆိုရင်ခြေချောင်းလေးတွေတည်ထားပါလို့ပြောလိုပါတယ်